မြန်မာနိုင်ငံဟာနိုင်ငံရေးလမ်းမတာတွေကြောင့်စီးပွားရေးချွတ်ချုံကြနေပြီးပြည်သူလူထုကိုစားပြုနေတဲ့အစိုးရတက်မှသာတိုင်းပြည်တိုးတက်မယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။ဦးအောင်ကျင်းသတင်းပေးပို့ထားပါတယ်ရှင်။ဇန်နဝါရီလ30ရက်နေ့ကကျင်းပပြုလုပ်တဲ့မန္တလေးပြည်ပွဲမြို့နယ်ကဗိုလ်ချုပ်နှစ်တရာပြည့်အထိမ်းအမှတ်ပွဲမှာဒေါ်အောင်ဆန်းစုကြည်ကဘုလို့ပြောကြားလိုက်တာပါ။ကျမတို့နိုင်ငံဟာနိုင်ငံရေးလမ်းမှားသွားတာနဲ့စီးပွားရေးပါချွတ်ချုံကြတယ်စီးပွားရေးရောလူမှုရေးရောအလုံးချွတ်ချုံကြတယ်ဒါကြောင့်မလို့နိုင်ငံရေးဟာအရေးမကြီးဘူးစောင့်ဝင်နေရေးဟာအရေးကြီးတယ်လို့ပြောတဲ့ပုဂ္ဂိုလ်တွေရဲ့စကားကိုလုံးဝနားမယောင်ပါနဲ့လို့နိုင်ငံရေးလမ်းမှားမှာစောင့်ဝင်နေရေးချောင်နေတဲ့ဘဝကိုရောက်သွားကြမှာဆိုတာအတိအကျချာမှတ်သားထားပါလို့ကျမအနေနဲ့တိုက်တွန်းချင်ပါတယ်။ကျမတို့နိုင်ငံတွေမဟုတ်ဘူးဘယ်နိုင်ငံမှမဆိုတကယ်အတွက်တက်ဆုံးအချမ်းသာဆုံးနိုင်ငံတွေဟာပြည်သူလူထုကိုလေးစားတန်ဖိုးထားတဲ့နိုင်ငံတွေပဲ။ပြည်သူကိုမလေးစားဘူးပြည်သူကိုတန်ဖိုးမထားဘူးဆိုရင်နိုင်ငံတစ်နိုင်ငံဟာဘယ်တော့မှအတွက်တက်နိုင်ဘူးမချမ်းသာနိုင်ဘူး။အဲ့ဒီဟာကိုနိုင်ငံအစိုးရလုပ်ချင်တဲ့ပုံပုံတိုင်းနားလည်ဖို့လိုရတယ်။တကယ်လို့လည်းအစိုးရဆိုတာဟာအစိုးရဆိုလုပ်ချင်ကြကောင်းတဲ့ကိစ္စတော့မဟုတ်ဘူး။တာဝန်ဝတ္တရားအရာကလုပ်ရမယ့်ကိစ္စမျိုးဖြစ်ပါတယ်။တာဝန်ဝတ္တရားအရာဆိုတော့ငါတာဝန်ယူမယ်လို့ဒီလိုလုပ်ပြီးတော့တာဝန်ယူလို့မရဘူး။ပြည်သူကတာဝန်ပေးမှတာဝန်ယူရမှာဖြစ်ပါတယ်။ဆရာဟာတကယ်တော့ပြည်သူလူထုကိုကိုစားပြုတဲ့အစိုးရမျိုးဖြစ်မှာမဟုတ်ပါဘူး။ပြည်သူလူထုကိုကိုစားမပြုရင်ပြည်သူလူထုကိုလေးစားမှာမဟုတ်ဘူး။တံပိုးထားမှာမဟုတ်ဘူး။ပြည်သူလူထုကိုမလေးစားဘူးတံပိုးမထားဘူးဆိုရင်ဒီနိုင်ငံကိုတွတ်တဲ့အောင်လုပ်ပေးမှာမဟုတ်ပါဘူး။အဲ့တော့ရိုးရိုးရှင်းရှင်းလေးပါ။ပြည်သူလူထုကိုလေးစားရမယ်တံပိုးထားအောင်။ဒီတော့ပြည်သူကလည်းကိုယ့်ကိုလေးစားအောင်တံပိုးထားအောင်လေးစားရမယ်။အမေရိကန်နာကိုပြောပေါ်ရမဲတဲ့မိတ်ဖီလာတာစီတို့ကဒီမိုကရေစီအင်အားစုတွေတက်ရောက်ပြီးပြောပေါ်မျိုးသူမျိုးသားတွေပါအပါအဝင်လူ9000ကျော်လောက်တက်ရောက်ခဲ့ပါတယ်ကျွန်တော်